စိတ်ကလေးစားပါတော့မြို့ရပြည်သူညီကိုမောင်နှမများလုံးပဲမင်္ဂလာပါဗျာမြို့ရပြည်သူများများကျွန်တော်ရဲ့ up to date channel ရာဆိုရင်တော့ဖြစ်ပေါ်ပြောင်းလဲလေးရှိတဲ့တရင်းကဏ္ဍမျိုးစုံနဲ့အခြားဘုသူသားဖြစ်ပေါ်ရာစီစဉ်ကောင်းများစွာမြို့ရပြည်သူများအချိန်နဲ့ပြည့်တိရှိစေနိုင်မှုအတွက်စူးစမ်းပြီးတော့ရည်ဦးတင်ဆက်ပေးလဲရှိပါခင်ဗျာမြို့ရပြည်သူများများအခုဆိုရင်လည်းဗဟန်းမျိုးနဲ့တုတ်တူရိတ်တာလမ်းမှာရှိတဲ့ Alate App Gallery မှာဆိုရင်တော့ Into Truth Into Beauty ဆိုတဲ့ပကြီးပြားဝဲခန်းတော်ကိုကျွန်မပြုလုပ်နေတာဖြစ်ပါခင်ဗျာဒီပကြီးပြားဝဲမှာဆိုရင်တော့ပကြီးဆရာတွေရဲ့ဘလိုလက်ရည်နဲ့ပကြီးတွေရေးဆွဲတာတွေသူတို့ရဲ့ပကြီးရေးဆွဲပုံတွေစိတ်ခံစားမှုတွေပကြီးပညာပေါ်အမြင်တွေပါမြို့ရများသိရှိစေဦးတယ်ကျွန်တော်တော့တာယောကြည့်ရှုလိုက်ကြအောင်လားခင်ဗျာမြို့ရပြည်သူများခင်ဗျာ Intro Truth Intro Beauty ပကြီးပြားဝဲကိုမေလ10ရက်နေ့မှာ25ရက်နေ့အထိပြသသွားမှာဖြစ်ပြီးဒီပြားဝဲမှာဆိုရင်ပကြီးဆရာ30ဦးရဲ့ပကြီးကားပေါင်း146ကားကိုပြသခဲ့ကြပါတယ်ဒီပြပွဲမှာပေါင်းပြသထားတဲ့ပကြီးကားများကိုတော့ရေစေးစီစေးအခရိုင်လေးပတ်စတယ်ခဲမိုမစ်မီဒီယံတို့ဖြင့်ရေးဆွဲထားကြတာပဲဖြစ်ပါတယ်ရင်တော့ဒီမှာလေဟိုပန်းအိုးနဲ့ပေါ့နော်ပန်းအိုးတွေရောက်တော့ပေါ့။နောက်ပိုင်းကဒီအိမ်တွင်းအလှဆင်တဲ့ဟိုအင်တီရီယာဒီဇိုင်းမှာပေါ့နော်။ဒီပကြီးကားတွေပါလိုအပ်ချက်တွေဖြစ်လာတာပေါ့နော်။ပြီးတော့ဒီအိမ်ကြီးကလည်းတမိုင်းဝင်အိမ်ကြီးဖြစ်နေတော့ဒီဒီမှာဒီပကြီးဟိုကားတွေနဲ့လူပကြီးပြကန်းလုပ်ရင်ကောင်းမယ်ပေါ့နော်။အဲ့စိတ်ကူးပေါ်လာတယ်လို့ဖြစ်တာပါ။နာမည်ကတော့ဟိုအလှထဲမှာတစ္ဆာတရားရှိသူတစ္ဆာတရားထဲမှာအလှရှိတယ်ဆိုတဲ့သဘောပါဟုတ်တစ္ဆာနဲ့အလှနဲ့သဘောပါဟုတ်ကဲ့ပကြီးဆရာကတော့အယောက်30ပေါ့နော်ပကြီးကားပေါင်းက146ကားအကြောင်းတော့မျိုးစုံပဲအကြောင်းကမျိုးစုံအာဟိုပါပေါ့ဟိုတက်ကနစ်ကလည်းမျိုးစုံပဲအကုန်လုံးကျွန်တော်မှတော်တော်စုံတယ်မကြိုက်ဆုံးကားတွေပဲအကုန်လုံးပါလေအကုန်လုံးကဆရာတွေကတော့အကုန်လုံးဟိုဘာဖြစ်တဲ့ဆရာတွေကြီးပါပဲဟုတ်ဟိုပြောကြိုက်ဆုံးတကားအနေနဲ့ပြောရင်တော့အခုဆရာကြီးပေါ့ကျွန်တော်ဆရာကြီးကိုပူဇော်တဲ့ကားပေါ့နော်ဆရာကိုချမ်းကြီးပေါ့ဒီဆရာကိုချမ်းကြီးရဲ့ကားဟုတ်အရန်ဝမ်းသာတယ်လူလုခွင့်ရလေကျွန်တော်ဒီဟိုပကြီးလောကအတွက်ပေါ့နော်ပကြီးဆရာအတွက်အနုပညာလောကအတွက်ပေါ့နော်ဒီတထောင်တနေကနေပေါ့ကိုတတ်နိုင်သလောက်လေးဟိုတကယ်ဟိုအုတ်ချတဲတဲ့ဝင်ပေါ့နော်တတ်နိုင်သလောက်ကလေးဝင်ပြီးတော့ဆောင်ရွက်ခွင့်ရတော့အရန်ဝမ်းသာပါတယ်ပကြီးပညာနဲ့မဟုတ်ပါဘူးတခြားအနုပညာကလူတိမ်မွေ့စီတယ်ပေါ့နော်ဟိုကိုမရှိရဟို stress တွေပါကြီးကြဖို့ပေါ့နော်ဒီအနုပညာတစ်ခုခုဟိုလေးလာတယ်ဖတ်ရှုရကြည့်ရှုရပေါ့နော်ဖြစ်တင်တာပါလို့ပြောဟုတ်ဟိုစိတ်ဝင်စားလူတွေတို့ကတော့ဟိုလာလေးလာပါပေါ့နော်ဒီမှာလာပြီးတော့လာလေးလာလျာပါတယ်ပကြီးမျိုးစားပေါင်းစုံဟောပြီးတော့လဲအနုပညာလူအများကြီးအကျိုးပြုပါတယ်ဒီပကြီးကားတွေမှာဆိုရင်နိုင်ငံဝန်းနေရာဒေသမျိုးစုံရဲ့ပတ်ဝန်းကျင်အနေထားများလူမှုဘဝပုံရိပ်များတည်ငှားဖြစ်ပျက်များနဲ့တိုင်းသားတို့ရဲ့ဘဝတရားပုံပုံတွေကိုအကောင်းဆုံးမှတ်တမ်းတင်ရေးဆွဲထားတာကိုမြင်တွေ့ခဲ့ရပါတယ်ခင်ဗျာပြောရဒီပြရတောင်ကကိုနန်းနဲ့ကျွန်တော်ကဓမ္မစောတိရေးတာတရားပါတော်များများမှာတူပဲကျွန်တော်ကရောရောင်းနေပေါ့အမေကိုနန်းကသူဒီလိုဒီနေရာမှာပြည်ပြန်တခုဥစည်းလုပ်ချင်တယ်ပြည်ကရေးပါပေါ့ရေးပြအောင်ရေးပါဆိုတော့ကျွန်တော်ပုံပြသပြသွားတော့ကျွန်တော်လောဆယ်တော့ဒီလက်ရှိပြသထားတဲ့ရေးသေးပြည်ကနှစ်ခါဒါပဲပြပါရှိပါတယ်ဗျဒါပေမဲ့ရေးတွေ့နေပါတယ်
ชูจะรอเลยโหชิมังก็ตัวนั้นปุ้งเปียกันยาวเนี่ยเลยใช่ป่ะเปียวเปียดาวเองส่วนนั้นปัตตะลูดีก็ยังมีมายังมีปีบีเตอร์ด้วยที่จะเปียกันถูกดูแลเราว่าจะวันใดจะเข้ามาจะรู้ไปใครว่าจังรอเลยที่มีปีเตอร์ก็จะว่าปุ้งเปียกันคิดอะไรจะรู้คิดหมดเอาไว้อาจารย์ ดีกว่าเดียบบุญเยอะพี่วิจิตรว่าเสียสบายเลยที่เทเรงเว้ยเสียใจในมุ่งเนี่ยเนาะพี่นายดูรูปแบบว่าดีพี่อาจารย์ในมุ่งเดียวจะลงมาต่อแต่ยังไม่ได้ลงวันนะจังคอยเลยการีเสกอะไรเนี่ยจังพี่อาจารย์เนี่ยจังจูซานเนี่ยวะทั้งคู่คนเสรีคนเสกคนเนี่ยก็มันเลยวิจิตรจังเลยพี่บ้านเลยจังรู้ป่ะมา ดูรอบยี่เบี้ยวตรงกันแล้วดูว่าเลยจีดูจีว่าพี่ลุงเอพี่ลูกพี่อันนั้นมาอารมณ์ดูเลยนู่นว่านู่นอะไรอย่างนั้นสมองจังนี่เนี่ยสุดพี่ว่าลิซังมุชีว่าเลยจังว่าแบบมีนะยี่สิบเอ็ดดีนี่เบี้ยวที่สองนี่มาหน้าเนี่ยว่าจีดูเลยจังนี่เนี่ยสุดออกมา ดาราโกตันต่างกันนะโอ้เกิดไม่ไล่ไม่ยืดเลยเกิดไม่บ่มรังยืดเลยมรังบ่คนนี้บริลูชเนลเลยคนนี้บริบ่เอชวลิชเชนพี่ยันเลยเอชวลิชเชนบ่ปะพอมส์พี่ยันเลยเลยพี่ยันบ่ดีโกตเกลือเด็กนี่พี่ยันมาโกตเกลือตัวมีเยอะลูกนี่ยังก้อนตัวมาเลยลูกไปใครอยู่บ้าง คุณภาพอย่างนั้นเราเราตัวที่มาเราซีเอ็มยูซาร์เราแอคเรลเลนส์เวลาบ่ที่ปีกาเอ็มยูซาร์ที่จ่ายบ่เลยมาแต่มาเช่นมาแต่มาเช่นมูสลาการเราที่ตัวมันก็เป็นจีรูปย่อได้ก็จะเราที่เอ็มยูซาร์ยูซาร์ได้ยาที่แฮนด์ได้ยาเควนได้ยาอะไรสิ่งนี้ตัวเรียลเลชั่นซีเมสซาร์เรียลเลชั่นเมสเราคุยกันแค่การตัวเสียงแต่ถ้าหาในเส้นอะไรไอ้ว่าเราชีดเว้ยนักคอนเสิร์ตจูเอชีเมสบ่เลยเอฟเซตีชีเมสซีเมสเอสเตชีเมสอะไรมีปีกาเอ็มยูซ
ပြောလိုက်လို့ရှိရင်တဲ့ပကြီးကားခေါင်းစဉ်တစ်ခုအောင်မှာဗောနအယူစားတစ်ခုအောင်မှာရောက်ပြီးတော့ပိတ်သွားတာမျိုးမလို့ချင်းအဲကြောင့်ပကြီးပါပကြီးကားအမျိုးစားပါဘလို့ဟာပါလို့တော့အဲ့လိုအတိအကျမပြောချင်ဘူးဗောစေနှုံးကတော့ဒီကားတွေကတော့ပါပါတစ်ခါကိုတထောင်ထဲမှာပကြီးကားဆွဲတိုင်းကတော့စိတ်ထဲမှာပါဗောငြိမ်းပြီးတော့လွတ်လပ်နေတာဖရီဖြစ်နေတာဗောအငိမ့်တက်ရနေတာဗော ရထိုင်တယ်လို့ပါပဲတရားထိုင်နေမှာအငိမ့်တက်ရရလို့ပြောပဲခက်စင်စုံရောဗောဒီပကြီးကားလုတ်တဲ့အချိန်မှာလည်းအငိမ့်တက်ကလေးရနေတာဗောအဲ့ဒါကတော့တောက်ကောင်းပါတယ်ဆိုတော့ကြီးကြီးပြောရင်တော့ဟာဗောဒီပါလို့ခေါ်မှာလူမှုထုံးစဉ်အင်္ဂလိပ်လိုပြောရင်တော့ကယ်ချာမြင့်တက်လာတာဗောဒါကောင်းတဲ့အရေးလက္ခဏာပါဗောပကြီးပညာလို့အဲ့လိုပြောတာတဲ့ဒါလုတ်တယ်ဗောနော်ဆိုတော့ပကြီးလိုပြောလို့ရှိရင်လည်းဟိုဟ
ကျွန်တော်တို့ကအဲ့ဒီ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 အဲ
Paro Vama Pio Alukuru Lare, the Mangaro Tia, Ku Leveration Tobaba, Pubon Samajara, Media, Roti, Ku Nanga,
ดาတော့ဒီပတိဟာကိုကျွတ်တော်ပြီးတော့နောက်တစ်ခုပြောတာဗောလေဒါကုနိုင်ငံရဲ့ကာချာကြီးကိုအကုန်လုံးဝိုင်းဝန်းပြီးတော့မြစ်တက်လာအောင်ဝိုင်းလှုပ်ကြတယ်ဗောဒါပတိစရာလဲပတိပိုင်းရအတန်တဲ့ပတ်သက်တဲ့တခြင်းစရာတခြင်းစရာမီဒီယာလဲမီဒီယာရဆိုအကုန်လုံးဝိုင်းပြီးတော့ဒီကာချာကြီးမြစ်တက်အောင်လုပ်တယ်လို့ပဲပြောကြအဲ့ဒါအရင်တန်းကောင်းတဲ့ဟိုဗောလှုပ်ရလေတခုလို့ပြောကြပါ ပြည်သူများခင်ဗျာဟိုတင်ဆက်ပေးခဲ့တာဆိုရင်တော့အလာတီအက်ဂလော်ရီမှာကျွန်မပြုလုပ်တဲ့အင်ဒိုထရုသ်အင်ဒိုဘျူတီဆိုတဲ့ပကြီးပြပွဲခန်းနာနဲ့ပတ်သက်ပြီးတော့မြို့မြန်တိရှိစေဦးတဲ့တင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျာဒီပကြီးပြပွဲကိုတော့မေလ12ရက်နေ့ကနေပြီးတော့မေလ21ရက်နေ့ထိကျင်းပပြုလုပ်တော့မှာဖြစ်ပါခင်ဗျာဒီပကြီးပြပွဲမှာဆိုရင်တော့ပကြီးစရာ30ဦးလို့ရပကြီးကောင်းတရ